အားလုံးပဲမင်္ဂလာပါခုကျွန်တော်မိတ်ဆက်ပေးမယ့်ကားလေးက KIA ဘုံကိုတထန်ခွဲကားလေးပေါ့နော်ချိုးကုံအများကြီးတင်နေတဲ့လူတွေလည်းတထန်ခွဲလေးပါလေးရအကုန်ပိုးပြီးသားပေါ့အရှိရောအနောက်တွေရောပေါ့နော်ဟိုပုံလေးတွေကမြင်တဲ့အတိုင်းပဲ Kimi Gui ပေါ့နော်ကျွန်တော်ပြောနေကြကားလေးလုံးဝ fine မယ်အင်ဂျင်နဲ့6တွေ့နေမယ်ကျွန်တော်အင်ဂျင်ပုံလေးတော့ရိုက်ဖို့မေ့သွားပါတယ်ဒါပေမဲ့အပြင်မှာလာကြည့် COC စိမ့်လုံးဝမရှိပါဘူးဒါအတွင်းက dashboard ပေါ့နော်ကျွန်တော် aircon ဆိုရင်လည်းအေးစိမ့်နေမယ်လုံးဝတိုးပြောက်တော့တူပြောက်ကမှကိုရီးယားနိုင်ငံရောက်နေတဲ့အတိုင်းပေါ့နော်ခံစားရမယ်အဲကောင်ကတော်တော်အေးပါတယ်ဗျအပြင်မှာလည်းလာပြီးစမ်းသက်ပြီးတော့ဝယ်ယူလို့ရပါတယ်ဒါအတွင်းထဲလေးပြပေးထားပါပေါ့နော်ကျွန်တော်ပြီးသွားရင်နောက် body jaw လေးတွေပြပေးမယ်လိုင်းလုံးမှမရှိပါဘူး ဆေးဘော်ကြီးအတင်းနေပေါ့နော်ကျွန်တော်တစ်စည်းလုံးမှုတ်ပေးထားတာပါအရင်တော့လည်းကျွန်တော်ဒီကားလေးကိုမိတ်ဆက်ပေးထားပါတယ်ကြိုပြီးတော့အမိုးကိုင်းမှာပါပြီးသားပါစီလေးထည့်ပြီးတော့တန်းပြီးတော့အသုံးပြုရုံပဲခင်ဗျလေးတွေကလည်းပိုးပြီးသားအရှိတွေရောအနောက်တွေရောပေါ့နော်ပက်လေပိုးပြီးသားပါအခုကားလေးကတော့ကျွန်တော်တခြားလေးရိုက်ပြပေးတာပေါ့နော်အခုတာယာလေးတွေဆိုရင်လည်းကျွန်တော်အနီးကက်လေးရိုက်ပြပေးတာမှာတာယာလေးလည်းအများကြီးရှိပါမယ်ကျွန်တော်တို့ဒီ 80% လောက်ရှိမယ်ပေါ့နော်နောက်တာယာဆိုဘိန်းကြီးထည့်ပေးထားတယ် line body line လုံးဝမရှိပါဘူးကျွန်တော်ဒါ frame ပေါ့နော်ကျွန်တော် frame EOS ကိုပြပေးထားတာပါ frame ဆိုရင်လည်းကျွန်တော်ဆေးဘော်တစ်စီးလုံးမှုတ်ပေးထားတဲ့ကားလေးပါဒါကတော့ကျွန်တော်ခေါင်းပိုင်းလေးပေါ့နော်ခေါင်းပိုင်းကျွန်တော်ဒါ EOS လေးကိုပြပေးတာပေါ့နော်ဗီဒီယိုထဲကနေပြီးတော့လမ်းပြီးကြည့်လို့ရအောင်လို့အခုကားလေးကိုတော့ကျွန်တော်ရောင်းပေးမယ့်ရောင်းစည်းလေးကတော့465သိန်းကိုကျွန်တော်ညှိနှိုင်းလေးနဲ့ရောင်းချပေးပါမယ်လက်တင်တန်းသုံးလို့ရမယ်ကားမျိုးစားလေးပါ